Welcome from Sharing. Let's grow together by sharing and learning. Subscribe Sharing. Thanks for your support. Okay ကျွန်တော်ဒီ slide ဒီ layout တွေထည့်တဲ့ဟာတွေတည်ပြီးသွားပြီဆိုတော့ကျွန်တော်ဒီကိုယ့်ရဲ့test file ပေါ့နော် test တွေကိုယ်ပိုင် own test တွေထည့်ဟာကိုလေ့လာအောင် Okay ကျွန်တော် slide လေး ready made လုပ်ထားတယ်အခုကျွန်တော်ဒီမှာ slide နာမည်ကadd and format test file ပေါ့နော်ကျွန်တော်ဒီစာသားဒီ test file စာသားတွေထည့်မယ်ပြီးတော့လို့ရှိရင်အဲ့ဒါကိုကျွန်တော် format ကိုလိုသလိုပုံစံပြောင်းမယ်ပေါ့နော် Okay ဒါကတော့ကျွန်တော်တို့ previous slide မှာ okay ဒီ slide pages တွေကဒီ 1 2 3 4ကျွန်တော်ဒီ control ဒီ number 4 page လေးကိုကျွန်တော်ဆက်လုပ်လိုက်တယ်ပြီးတော့လို့ရှိရင်အောက်က 4 5 6ထိကို8ကိုဖိထားပြီးတော့ဆက်လက်မှတ်လိုက်တယ်ပြီးတော့လို့ရှိရင် delete ကိုနှုတ်လိုက်တယ် okay အဲ့ဒါဆိုရင်ဒီ slide pages တွေမှာကျွန်တော်တို့လာပြီးတော့ထည့်မယ်နော် P1 မှာကျွန်တော်တို့ဗာထည့်မလဲဆိုတော့ကိုယ်ပိုင် own text တွေထည့်မှာပေါ့နော်ကိုယ်ပိုင် own text ကိုဘယ်ကနေထည့်လို့ရလဲဆိုတော့ဒီ home text ထဲကနေပြီးတော့ဒီနေရာကနေလည်းထည့်လို့ရတယ် text box ပေါ့နော်ဒီကနေလည်းတရားကျွန်တော်ဒီမှာစာသားလေးရေးလိုက် text box နော်home tab ပေါ့နော် okay နောက်တစ်နေရာဘယ်မှာရှိသေးလဲဆိုတော့ဒီ insert ပြင်မှာဒီမှာ text box ဆိုတာလည်းရှိတယ်ပြီးသွားရင်ဒီမှာကျွန်တော်ထည့်ရေးလိုက်မယ် text box ကျွန်တော် insert tab ပေါ့နော်အဲ့တော့ဘယ်ရပဲယူကျွန်တော်တို့ရတယ်အခုကျွန်တော်တို့ဒီဒါဆိုလို့ရှိရင်ဒါ touch file ကိုယ့်ရဲ့ own touch file လေးကိုသုံးပြီးတော့စာနေရိုက်ထည့်လိုက်တာပဲပေါ့နော်အဲ့တော့ကျွန်တော်နည်းနည်းလေးပို့ပြီးတော့ make sense ဖြစ်သွားအောင်ဒီကောင်လေးကို layout လေးပြင်ပြောင်းလိုက်မယ် layout လေးပြောင်းမယ်ဆိုတော့ဒီမှာဘယ် layout နဲ့အဆင်ပြေမလဲ okay ဒီ layout လေးပြောင်းလိုက် okay ဒီမှာကအခု page 1ဆိုတဲ့ဟာဒီနေရာမှာလာကြလာတယ် home tab okay ဒါတော့ကျွန်တော်တို့ဒီ touch file ကိုဒီ home tab ကနေလည်းထည့်လို့ရတယ် insert tab ကနေလည်းထည့်လို့ရတယ်touch file ဆိုပြီးတော့ပြလိုက်အဲ့တော့နောက်တစ်ခုကျွန်တော်ဒီနေရာမှာအခုလာထည့်မယ်။ဘာလာထည့်မလဲဆိုတော့ကျွန်တော်pre format ရေးထားတဲ့စာလေးရှိတယ်။ level တွေပေါ့နော် level တွေခွဲထားတဲ့ဟာ။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကသူ့ရဲ့ layout ထဲမှာရှိတဲ့ဟာထဲမှာကျွန်တော်တို့စာလာထည့်လိုက်တာပေါ့နော်။အခုဒီမှာကျွန်တော် level လေးတွေခွဲထားတယ်ဒီကဒီလိုမျိုးထည့်လို့လည်းရတယ်။တကယ်လို့အဲ့လိုမဟုတ်ဘူးကျွန်တော်ကဒီဟာဒီ layout ကြီးကိုကျွန်တော်ဖြတ်လိုက်။ပြီးတော့လို့ရှိရင်ကျွန်တော်ဒီ text box လေးကိုခေါ်လိုက်မယ်။ပြီးတော့ရင်ကျွန်တော်တို့လိုသလိုအပိုင်းလေးပိုင်းလိုက်ပဲပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်ဒီထဲမှာစာလေးလာဖြစ်လိုက် okay ဒါ copy paste ချလိုက်တာပေါ့နော် okay ဒီစာလေးတွေဖြစ်ပြီးသွားပြီဒီ format ကိုပုံမှန်နည်းနည်းလေးနေ့ရက်တိုင်လေးလုပ်ချင်တယ်ပေါ့နော်အခုဒီမှာဒီမှာဆိုလို့ရှိရင်ကျွန်တော်တို့တက်တစ်ချက်ခုံလိုက်မယ်ဒီမှာတက်တစ်ချက်ခုံလိုက်မယ်ဒီမှာတက်တစ်ချက်ခုံလိုက်မယ်ဒါ touch box ထဲမှာလာလုပ်နေနော်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီဟာလေးတွေကိုဒီမှာ touch box ကိုနည်းနည်းလေးချက်လို့ရတယ်အပေါ်ဆုံးမှာကျွန်တော်တို့ title လေးထိုးလို့ရတယ် title မှာlevel on podcast ဆိုပြီးကျွန်တော်ရေးလိုက်မယ်ဒီ text box ထဲမှာကျွန်တော်တို့ဒီမှာပုံမှန်သိတဲ့အတိုင်းပဲပို့တင်လို့ရတယ် underline တောက်လို့ရတယ်ပြီးတော့လို့ရှိရင်ဒီ font size ကိုကြည့်လို့ရတယ်ကျွန်တော်ဒီမှာfont size ပြောင်းလို့ရတယ်ပေါ့နော်ပြီးတော့လို့ရှိရင်ဒါ generally လုပ်တဲ့ဟာတွေပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်ဘာတွေဆက်လုပ်လို့ရလဲဆိုတော့ဒီဟာလေးကိုနေ့ရက်တိုင်းဖြစ်ဖို့ဆိုရင်ဒီ bullet point လေးတွေထားလိုက်မယ်ပေါ့နော် okay bullet point ကိုဒီလိုလေးထားလိုက်မယ်နည်းနည်းလေးထပ်ချဲ့လိုက်မယ် okay ဒါတွေကနည်းနည်းလေးတက်ကုန်တာများသွားပြီဆိုရင်နည်းနည်းလေးပြန်ပြီးတော့ချလိုက် okay အဲ့တော့ဒီနှစ်ခုကြားထဲမှာ spacing ဒီကြားထဲမှာ spacing လေးတွေကိုဖြတ်ချင်ပြောင်းချင်တယ်ဆိုလို့ရှိရင်ဒီမှာရှိတယ်ဒီနေရာလေးမှာsorry ဒီနေရာလေး spacing ကိုလာပြီးတော့ချဲလိုက် okay ဒါကကျွန်တော်တို့ဒီသူ့မှာရှိတဲ့ text box ထဲမှာကျွန်တော်တို့လိုလုပ်နေရပါတော့ okay ဒါကအကုန်လုံး overall လုပ်နေရပဲရှိသေးတယ်တကယ်လို့ကျွန်တော်တို့ကစာတစ်ခုတည်းပေါ့နော်ဒီမှာကျွန်တော်စာတစ်ခုတည်းကိုရေးလိုက်မယ် mm sharing ပေါ့နော်ဒီ mm sharing ဆိုတဲ့ဟာလေးကိုကျွန်တော်တို့ကပို့ပြီးတော့ပြုပြင်ပြောင်းလဲမှုတွေလုပ်ချင်တယ်ဆိုလို့ရှိရင်ဒီထဲမှာကျွန်တော် font တစ်ခုရွေးလိုက်မယ်font ကကျွန်တော်3နီကြား font တစ်ခုရှာလိုက် okay
Okay ဟာအဆင်ပြေလဲဆိုတော့ဒီထဲမှာကျွန်တော် font တွေအများကြီးရှိတယ်အဲ့ထဲကကျွန်တော်တို့အဆင်ပြေတဲ့font တစ်ခုကိုရွေးလိုက်မယ်ပေါ့နော်အခုဒါ font ကိုယ်တိုင်ကဒီမှာဆိုလို့ရှိရင် font ကိုယ်တိုင်ကဒီမှာဆိုလို့ရှိရင် bold ဖြစ်နေတာပေါ့နော်အဲ့တော့ trade ပြောင်းစရာမလိုတော့ဒါပေမဲ့ဒီက EAN okay ဒီ font ကိုသုံးလိုက်မယ် font ကိုသုံးပြီးတော့ center ပို့လိုက်မယ်ပြီးတော့လို့ရှိရင် site ကိုနည်းနည်းကြီးလိုက်မယ်ပေါ့နော် okay ဒီလိုမျိုးကြီးပြီးသွားပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့ syntax case တွေပြောင်းလို့ရတဲ့ဟာတွေရှိတယ် syntax case ဆိုလို့ရှိရင်ရှေ့ဆုံးစကားလုံးတွေကအကြီးနဲ့ဖြစ်ပြီးတော့နောက်စကားလုံးတွေက lower case ဆိုရင်အကုန်လုံး lower ဖြစ်သွားတယ် upper case ဆိုလို့ရှိရင် upper အကုန်လုံးဖြစ်သွားတယ် capital E word ဆိုရင်စကားလုံးစပြီးတယ်နောက်ပြီးတော့ရှေ့ဒီမှာဆိုလို့ရှိရင် total case ဆိုလို့ရှိရင်ရှေ့ဆုံးစကားလုံးတွေကအသေးနဲ့ဖြစ်ပြီးတော့နောက်စကားလုံးတွေကအကြီးနဲ့ဖြစ်သွားတယ်အဲ့တော့ဒီမှာဘာနဲ့သုံးလိုက်မလဲဆိုတော့ upper case နဲ့သုံးလိုက် upper case ပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်တို့ color လေးတွေဒီမှာလာချိန်လို့ရတယ်ဒီမှာ color လေးတွေလာပြီးတော့ချိန်လို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာ more color နေပြီးတော့ကိုကြိုက်တဲ့color ပေါ့နော် maybe 0125 0ကိုကြိုက်တဲ့ color လဲလာပြီးတော့ပြောင်းသုံးလို့ရတယ်ပြီးသွားရင်ကျွန်တော်တို့ဒီ color တွေရဲ့ color တွေမှာပေါ့နော်ကိုလိုချင်တဲ့ color ကိုလည်း selection လုပ်ပြီးတော့ယူလို့ရတယ်အခုဒီ color ကိုကျွန်တော်တို့ကblue ဆိုတော့ပြလိုက်မယ်အခုဒီ color ကိုကျွန်တော်တို့က selection လုပ်ပြီးတော့ယူမယ်ဆိုလို့ရှိရင်ဒီ color ကနေပြီးတော့ i.2 လေးကိုအသုံးပြုပြီးတော့ကိုလိုချင်တဲ့ color လေးကိုလာပြီးတော့ select မှတ်လို့ရတယ်ဒီ page ထဲမှာရှိတဲ့ဟာတွေကလိုအပ်တဲ့ဟာလေးကို select မှတ်ရတယ်ဒီမှာသူ့ရဲ့color လေးကိုယူပေးထားတယ်ပေါ့နော် okay အဲ့တော့ဆိုလို့ရှိရင် shade ထဲမှာကျွန်တော်တို့ဒီ color လေးတွေချိန်တက်သွားမယ်ပြီးတော့ရင်ကိုယ်ပိုင် shade တွေထည့်ရမယ်ပြီးတော့ရင် bold တွေ italic တွေကျွန်တော်လုပ်တက်သွားမယ်ဆိုလို့ရှိရင်ကျန်တဲ့အပိုင်းလေးအနေငယ်ရှိသေးတယ်ပေါ့နော်အဲ့တော့ကျန်တဲ့ပိုင်းဆိုတာကတခြားမဟုတ်ဘူးကျွန်တော်တို့ဒီ text font ကိုဒီ home tab ထဲမှာအခုပြင်တဲ့ဟာရဲ့ bold တွေ italic တွေ underline တွေဒီမှာကျွန်တော် text share တွေထည့်တဲ့ဟာတွေဒါတွေကုန်သွားပြီဆိုလို့ရှိရင်ဒီနေရာကမပြင်မဲနဲ့ကျွန်တော်တို့ကဒီမှာ feature လေးအသစ်တစ်ခုရ shape format နဲ့တကယ်လို့ဒီတခြားနေရာမှာမှတ်နေခဲ့တယ်ဆိုလို့ရှိရင်အဲ့ဟာတွေကပျောက်သွားတကယ်လို့ကျွန်တော်ဒီသူ့ရဲ့ text ကိုမှတ်လိုက်မယ်ဆိုလို့ရှိရင် shape format ဆိုပြီးရတာအဲ့တော့ဒီ format တွေကဒီပေါ့နော်ကျွန်တော်နောက်မှလည်းပုံစံလေးနဲ့အသေးလေးတော့တွားပြရမယ်အခုကျွန်တော်တို့ format ဒါဆိုရင် shape ထည့်လိုက်တာပေါ့ခုနကတော့ပုံမှန်ထည့်နေကြနေရာကtext ကိုထည့်တာဒီမှာဆိုရင်တကယ်လို့ဒီ text ကော shape ကောကဒီမှာနှစ်ခုလုံးမှာဒီ shape format အောက်မှာပဲရှိတယ်တကယ်လို့ဒီ format လေးကိုကျွန်တော်တစ်ခုခဏပြောင်းထားလိုက်မယ်ပြီးတော့လို့ရှိရင်ဒီပုံလေးကိုကျွန်တော် copy ကူးမယ်ပြီးတော့လို့ရှိရင်ကျွန်တော်ဒီကောင်လေးမှာpicture လေးနဲ့ချလိုက်အဲ့ဒါဆိုရင်ဒါဘာဖြစ်သွားလဲဆိုတော့ picture ဖြစ်သွားပုံစံတူတယ်နော်ဒါပေမဲ့ဒီမှာ picture ကဘာမှဒီလိုမျိုးအကျုံးအချဲ့ပဲရတော့တယ်ဘာမှပြောင်းလဲလို့မရတော့ဒါပေမဲ့ shape ကကြတော့ဒီမှာသူ့ရဲ့ဟာလေးတွေလိုသလိုဒီမှာမဲ့မလားပြုံးမလားပြောင်းလို့ရတယ်ပေါ့နော်shape မှာကျတော့သူ့ရဲ့point လေးတွေပါအဲ့တော့ picture မှာဆိုလို့ရှိရင် picture format ဖြစ်သွားတယ်ဒီမှာ shape မှာဆိုလို့ရှိရင် shape format ဖြစ်သွားတယ် text မှာဆိုလို့ရှိရင်လည်း shape format ပဲဖြစ်တယ်အဲ့တော့ဒီ shape နဲ့ဒီ picture လေးကိုကျွန်တော်ခဏဒီဘက်ကိုပို့လိုက်အဲ့တော့ဒီ shape ဒီ picture text နဲ့ဒီ shape နဲ့ကဒီ shape format အောက်မှာပဲရှိတယ်ဒါပေမဲ့အပိုင်းနှစ်ပိုင်းအနေနဲ့ကိုယ်ရနေဒီဘက်မှာကျတော့ဒီ insert shape ဆိုပြီးတော့ဒါ shape ထည့်တဲ့နေရာပြီးတော့လို့ရှိရင် shape style ပေါ့ဒါကဒီနေရာလေးက shape style shape နဲ့ပတ်သက်တဲ့ဟာတွေပြင်တဲ့နေရာဒီဘက်နေရာလေးကကျတော့ word style text နဲ့ပတ်သက်တဲ့ဟာတွေပြင်တဲ့နေရာကျွန်တော်တို့ဆိုကြပါစို့အခုကျွန်တော်တို့က word နဲ့ပတ်သက်တယ်ဆိုလို့ရှိရင်ဒီ shape မှာလာပြင်လို့မရကျွန်တော်ပြင်ကြည့်မယ်အရောင်လေးထည့်ကြည့်လိုက်အဲ့တော့ဒီမှာသူကဘာဝဲပြင်ပေးလဲဆိုတော့စကားလုံးကိုမပြင်ပေးဘူးသူ့ရဲ့နောက်ခံအရောင်ကြီးကိုပဲ shape အရောင်ကြီးကိုပဲပြင်ပေးတယ်နော်ပြီးတော့လို့ရှိရင်line ထည့်ကြည့်မယ် line ထည့်တယ်ဆိုလို့ရှိရင်လည်း၄တောင်ဆက် line ကြီးပဲသူကကြာလာပြီနော်အဲ့တော့တကယ်လို့ဒီနေရာမှာပြင်လို့ရှိရင်သူ့ရဲ့နောက်က shape ကိုပဲ affected ဖြစ်နေမှာပေါ့နော်အဲ့တော့ဆိုကြပါစို့ဒီထဲကနေပြီးတော့ကျွန်တော်တို့တွေ့တဲ့ဟာတစ်ခုကိုယူပြီးတော့ဆိုရင်ဒါသူ့ရဲ့ shape ထည့်လိုက်တာပဲပေါ့နော်ပြီးတော့လို့ရှိရင်ဒါကတစ်ခုဆိုလို့ရှိရင်ဒီစာကိုလာပြီးတော့ပြင်လို့မရတယ်တကယ်လို့ကျွန်တော်တို့စာကိုပြင်နေတယ်ဆိုလို့ရှိရင်ဒီ text field လာဒီမှာအဖြူရောင်ထည့်မယ်ပြီးတော့လို့ရှိရင် outline ထည့်မယ်ပေါ့နော် text outline ကိုနည်းနည်းလေးထူလိုက်မယ်ပြီးတော့ text effect ကိုmaybe text outline ကိုဘာရောင်ထားမလဲဆိုတော့ okay ဟိုဟာထဲမှာဟိုဖြစ်နေ okay အပြာရောင်လေးထားလိုက် text field ကိုလည်းtext field ကိုကျွန်တော်တို့ဝါရောင်လေးထားလိုက် okay ပြီးတော့ဒါတစ်ခုကျွန်တော်တို့ဒီထဲမှာလာပြင်မှလာ text ကိုပြင်လို့ရတာเนาะကျွန်တော်နေရာမှာဆို text ကိုပြင်လို့မရ okay အဲ့တော့ဒီဟာကို
နောက်ထပ် mm sharing ဆိုတဲ့ဟာလေးထပ်ပြီးတော့ရေးကြည့်မယ်ဒီ text file insert ထဲကဒီနေရာနေမယူတော့ဘူးဒီ shape ထဲကနေဒီ text file ကနေယူမယ်အကုန်လုံးတူတူပဲเนาะ text file ကိုယူလာမယ် mm sharing ပေါ့နော်အဲ့တော့ဒီမှာကူးတဲ့ Cambria ဆိုတဲ့ file လေးကိုပဲသုံးလိုက်မယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ shape format ထဲကိုလာခဲ့မယ်အရင်ဆုံး home ထဲကနေပြီးတော့ align center ပို့လိုက်မယ် font size ကိုကြီးလိုက်မယ်ပြီးတော့ shape format ထဲကနေအခုကျွန်တော်တို့ text ကိုပြင်မှာဖြစ်တဲ့အတွက်ဒီလိုမျိုးခုနကလိုအရောင်တွေထည့်သွားတယ်ပြီးတော့ရင် outline မထည့်တော့ဘူးဒီ text share တွေပါတယ်ကို share ထည့်လိုက်တယ်ပေါ့နော်ဒီလိုမျိုးလာပြင်လို့ရတယ်ဒါပေမဲ့တကယ်လို့ကျွန်တော် ready to use သုံးချင်တယ်ဆိုရင်ဒီမှာ workcut တွေရှိတယ်အဲဒီ workcut ထဲကကိုလိုတဲ့ဟာတစ်ခုကိုရွေးလိုက်ပြီးတော့ automatic ပြောင်းသွားလို့ရတယ်အဲ့တော့ဒါကတော့ကျွန်တော်ဒီ text format ကိုပြင်တာ shape ကိုဆိုလို့ရှိရင်လည်း shape format ထဲကနေပြီးတော့ဒီမှာ ready to use ရှိပြီးသားဟာလေးတွေကိုကိုကလာပြီးတော့သုံးလို့ရတယ်တကယ်လို့ဒါတွေကိုဒီ ready to use ဟာလေးတွေမသုံးချင်ဘူးဆိုလို့ရှိရင်ကိုယ့်အနေကိုပြင်ရတော့မှာပေါ့နော် shape face ကိုအရောင်ပါထည့်မလဲအရောင်ကိုဒီ eyedropper tool လေးနဲ့ဒီအရောင်ထည့်လိုက်မယ် okay ပြောက်သွားအဆင်မပြေဘူးအဲ့တော့ eyedropper tool ထပ်ပြီးတော့ယူမယ်ဒီမှာဒီအဝါရောင်လေးရွေးလိုက်မယ် okay ပြီးတော့လို့ရှိရင် outline ကိုဒီအရောင်ထည့်လိုက် okay အဲ့တော့အထက်ကအရောင်လေးတစ်မျိုးပြောင်းသွားပြီးတော့လို့ရှိရင်ဒီမှာကျွန်တော်တို့ reflection တွေထည့်လို့ရတယ်ပြီးတော့လို့ရှိရင်ဒီ shade effect မှာglow ဆိုတာတွေထည့်လို့ရတယ်ဒီမှာတော့အရင်မလှဘူးပေါ့နော်ကျွန်တော်ဒီလုပ်လို့ရတဲ့ functionality ကိုပဲကျွန်တော်ပြောသွားလိုက်မယ်ပြီးတော့လို့ရှိရင် shade effect ထဲမှာကျွန်တော်တို့ဒီ 3D ပုံစံလေးတွေလုပ်လို့ရတယ်အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့အများကြီးတော့ကျွန်တော်တို့ explore လုပ်စရာရှိသေးတယ်အခုကဒီ text နဲ့ပတ်သက်ပြီးတော့ဒီ shape format အောက်မှာဒီ shape format တွေတစ်ပိုင်းရှိတယ်ဒီ text format တွေတစ်ပိုင်းရှိတယ်ပေါ့နော်အဲ့တော့အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ text တွေအပ်တက်မယ်ပြီးတော့လို့ရှိရင်သက်ဆိုင်ရာ text တွေကို formatting လုပ်တတ်မယ်လို့ထင်တယ်အားလုံးကျေးဇူးတင်ပါတယ် bye bye